လွန်ခဲ့တဲ့သတင်းဌာနရဲ့ Today News အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစဉ်တွေကတော့အကြံဖက်စစ်ကောင်စီကနေအင်းဆောက်အောင်930ကျော်ကိုချိတ်ပိတ်ခဲ့တယ်ဆိုတဲ့သတင်း။မြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်ထွက်ပြေးတင်းရှောင်နေရတဲ့သူတန်းနီးပါးရှိလာပြီဆိုတဲ့သတင်း။ Foodpanda ကပို့ဆောင်ရေးဝန်ထမ်း1000ကျော်ဆန္ဒပြတယ်ဆိုတဲ့သတင်း။ဆရာနာရှင်စက်ချင်လူလူတပိတ်တွေမြန်မာနိုင်ငံအနှံ့မှာဆန္ဒပြဆိုတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။မအောင်ဆုံးနေနဲ့အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဆီယနာရှင်စန့်ကျင်လှုပ်ရှားမှုတွေနဲ့ဆက်ဆက်တဲ့လူတွေရဲ့နေအိမ်နဲ့အဆောက်အုံ930ကျော်ကိုချိတ်ပိတ်လိုက်တယ်လို့ ISP မြန်မာရဲ့ထုတ်ပြန်ကြေညာသိရပါဗျ။စကိုင်းတိုင်းဟာနေအိမ်ချိတ်ပိတ်ခံမှုအများဆုံးဖြစ်ပြီးနေအိမ်ပေါင်း135လုံးထပ်မံချိတ်ပိတ်ခံခဲ့ရတာပါ။ NUG ရဲ့ပြည်သူ့ခုခံတွန်းလှန်စစ်စတင်မှုကြီးညာတဲ့2022ခုနှစ်စက်တင်ဘာလ9ရက်နောက်ပိုင်းချိတ်ပိတ်မှုတွေပိုများလာတယ်လို့လည်းဆိုပါရယ်။ NUG ကတော့အသွင်ကူးပြောင်းရေးကာလမှာနေအိမ်ချိတ်ပိတ်ခံရတာနဲ့ပတ်သက်ပြီးဦးစားပေးလှုပ်ဆောင်သွားမယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီလကသတင်းထုတ်ပြန်ခဲ့ပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နေရစွန်ကိုထွက်ပြေးတင်းချောင်နေရသူဟာ5သိန်းနီးပါးရှိခဲ့တယ်လို့ UNOCHA မြန်မာကဒီကနေ့ထုတ်ပြန်ပါတယ်။အာဏာမသိမ်းခင်ကတော့နေရစွန်ကိုထွက်ပြေးနေရသူ4သိန်းနီးပါးရှိခဲ့တဲ့အတွက်စုစုပေါင်းလူဦးရေ1000နီးပါးနေရစွန်ကိုထွက်ပြေးနေရတယ်လို့ဆိုပါတယ်။အာဏာသိမ်းပြီးတဲ့နောက်ထွက်ပြေးတင်းချောင်နေရသူတွေဟာကြားပြည်နယ်၊ကရင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊မွန်ပြည်နယ်၊တနင်္သာရီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးကဖြစ်တယ်လို့သိရပါဗျ။အခုအချိန်မှာတော့ကျမ်းပတ်စစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်လာပြီးကရင်ပြည်နယ်မှာတော့စစ်တပ်ကလေကြောင်းနဲ့အဆက်မပြတ်တိုက်ခိုက်နေပါဗျ။ရန်ကုန်ကဖူပန္နာစားတောက်ကုန်ပို့ဆောင်သူ1000ကျော်ဟာပို့ဆောင်ကရွှတ်ချရတဲ့ပို့ဆောင်ရမယ့်အကွာအဝေးတိုးမြှင့်လိုက်တာကြောင့်လုပ်ငန်းငွေမဝင်ပဲဒီကနေ့ဆန္ဒထုတ်ပေါ်ခဲ့ကြပါဗျ။ပို့ဆောင်သူတွေကိုအရင်ကအများဆုံးအကွာအဝေး3ကီလိုမီတာအထိသာလမ်းကြောင်းချတာပြင်မိမယ်လေအခုအချိန်မှာ6ကီလိုမီတာအကွာအဝေးအထိအော်ရာလမ်းကြောင်းတိုးမြင့်လိုက်ပြီးပို့ဆောင်ကားကိုလည်းတော်ဝက်လောက်လျှော့ပေးနေတယ်လို့ဆိုကြပါရယ်ကုမ္ပဏီဘက်ကဘာမှညှိနှိုင်းတာမရှိသလိုမနက်ဖြန်မတ်လ16ရက်နေ့အထိအလုံးမစင်းတဲ့သူတွေကိုခေါ်တွေ့ပြီးအလုတ်ကနေရန်နာခိုင်းမယ်ဆိုတဲ့သတင်းမျိုးလည်းကြားရတယ်လို့ဖူပန္နာကုမ္ပဏီဝန်ထမ်းတစ်ယောက်ကပြောပါရယ်ဖူပန္နာဟာရန်ကုန်ကနာမည်ကြီးစားတောက်ဆိုင်ထောင်ကနန်းနဲ့ချိတ်ဆက်လေပတ်နေပြီးအစားအသောက်ပို့ဆောင်ပေးတဲ့ကုမ္ပဏီတစ်ခုဖြစ်ပါရယ်စစ်ကောင်စီကပြစ်ခတ်ဖမ်းဆီးတာတွေဇက်တက်လုံးနေပေမဲ့မြန်မာနိုင်ငံနဲ့ကပြည်သူတွေဟာဆေးရနာရှင်ဆန့်ကျင်ရေးကြီးတက်ဆန္ဒပြခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီကသခိုင်းတိုင်းကိုအင်တာနက်ဖြတ်တောက်ပြီးလေကြောင်းကုန်းကြောင်းကနေထိုးစစ်ဆင်နေပေမဲ့သခိုင်းတိုင်းရင်းမပင်စာလင်းကြီးနေနဲ့ကလေးမျိုးတို့ကပြည်သူတွေဟာနေ့စဉ်ဆေးရနာရှင်ကိုကြီးတက်ဆန္ဒပြနေပါတယ်။နောက်ရက်ဒီမှာလဲလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ။